ဒီလူမှုရေးဖောက်ပြန်မှုမှာလည်းဒါအမျိုးသမီးမှမျိုးသားမှမဟုတ်ဘူးပေါ့နော်လူမှုရေးဖောက်ပြန်မှုမှာလည်းအမျိုးသမီးရဲ့အနေနဲ့လူမှုရေးဖောက်ပြန်မှုရဲ့ရှိတဲ့အမျိုးသမီးရေဆိုတာလည်းဒါပတ်ဝန်းကျင်မှာရှိရဲဆိုတာကိုလည်းအဲဟိုပညာပေးခြင်းနဲ့အဲပုံစံလေးလည်းပါတယ်တို့ဆိုလိုရင်းကိုတိတ်တည်တာပဲခုဘက်မှာပေါ့နော်ဘလောက်ပြည့်စုံတဲ့အိမ်တော်ဘက်ကိုပဲရထားရတာဘလောက်ပဲချစ်ခင်ရချစ်ခင်ရဘလောက်ပဲနွမ်းနာခင်နွမ်းနာခင်ဟိုဒီဖောက်ပြန်စင်တဲ့လူတွေကတော့ယောက်ျားလေးမိန်းကလေးမှမဟုတ်ဘူးဘာမှလိုအပ်ချက်တွေမရှိနေရင်လည်းဖောက်ပြန်ကြမှာပဲဆိုတဲ့ message လေးပေါ့နော်ဟုတ်ဒီမဟာ application ကပြသနေတဲ့ကုထုံးမဲ့ချက်ချင်းမှာဒါဆိုရင်အပိုင်းဆက်တက်မှာဆိုလို့ရှိရင်ဒီဒေါက်တာခက်မှန်နဲ့ခင်သူဤနိုင်ကဒီလူမှုရေးဖောက်ပြန်မှုဖြစ်နေတဲ့ဟာတွေပေါ်လာပြီပေါ့နော်သူတို့နှစ်ယောက်ကဒါဟိုအနေထိုင်ပြီးရရဲ့နောက်တယောက်ဟိုဘယ်သူမှမသိအောင်ပေါ့သူတို့ထိန်းပြီးတော့ဟိုသူတို့ရဲ့ဖောက်ပြန်မှုကိုမယိမ့်မိအောင်နေကြရဲပေါ့လေအခုအပိုင်းဆက်တက်ကြတော့မှာဒါအဲသူတို့ဖောက်ပြန်တာပေါ်လာတာပေါ့ဟုတ်Happy 2-year anniversary, honey. Happy anniversary. ခင်သီးနိုင်ရတာသူ့ရဲ့ရမတ်တစ်ခုကြောင့်ပေါ့နော်။သူ့ရဲ့ဆေးရုံ၊သူ့ပိုင်နဲ့ဆေးရုံကြီးအောင်မြင်မှု၊သူ့ပိုင်နဲ့ဒါဟိုဟိုအလုပ်ငန်းမှာပေါ့အောင်မြင်မှုအတွက်ကိုသူကဒါသူတို့ညောင်ကအပြန်အလှန်ပေါ့လူမွေးဖောက်ပြန်မှုတွေလုပ်ကြရတယ်။သူတို့ရဲ့စိတ်ဆန္ဒတွေကိုဦးစားပေးကြရတယ်ပေါ့။ဟုတ်။ခင်သီးနိုင်ကိုကိုကိုရိုင်းဆိုလို့ရှိရင်တော့ဒါသူကဟိုလုံလောက်တဲ့ချစ်ချင်းမြတ်တာကိုရထားပေးမယ်လေဟိုအတ္တကြီးရဲ့အမျိုးသမီးတယောက်ပြီးလို့ရှိရင်သူကိုယ်တိုင်၌ကအောင်မြင်မှုအတွက်ဆိုလို့ရှိရင်ဘာမဆိုအဲလှုပ်ရဲတယ်ဘာမဆိုလဲလှုပ်တယ်နောက်ဒီသူ့ရဲ့ဆန္ဒရမက်ကိုလည်းဦးစားပေးတဲ့အဲအတ္တကြီးရဲ့အမျိုးသမီးတယောက်ကိုမြင်ပါတယ်ဟုတ်ကဲ့ပါအဲ့တော့အခုလိုမျိုးဒီတေးဥဆောင်ကဖောက်ပြန်မှုပေါ့နော်ဒီပေါ်နာမှုအတွက်တေးဥဆောင်ရတဲ့အခါမှာဆိုရင်အခုခုပြောပေါ့ဘယ်လိုမျိုးအဲ့လိုမျိုးတေးဥဆောင်ရဖောက်ပြန်ပြီးပြင်မှုဆိုလို့ရှိရင်တော့ဒီဟိုနှစ်ယောက်ပေါ့အခုဆိုအပိုင်းစက်တက်ပြနေတဲ့အခါမှာဆိုရင်ဒါအဲနှစ်ယောက်စပြီးတော့ဟိုရုံးငယ်ထဲမှာဖောက်ပြန်တဲ့အခန်းစတက်လာပြီပေါ့နော်အဲ့ဒီအခန်းလေးရိုက်ခဲတော့ကလည်းအမှတ်တရလေးလည်းရှိရဲဒါကလည်းဟိုဒီဒါရိုက်တာကိုသားရဲ့တင်ပြမှုလေးလည်းပါတယ်အရင်လည်းအမြင်ကက်เสียကောင်းနေရပေါ့နော်နှစ်ယောက်ဟိုအင်ဂျီစစ်ကိုဆွဲချလိုက်ကြတာတို့နောက်အဲခုံပေါ်မှာလက်ထောက်ပြီးတော့ပေါ့အဲအဲ့လိုပုံစံမျိုးလေးရလဲဒါအသေးစိတ်ပေါ့အဲဒါဟိုဒါရိုက်တာကိုသားရဲ့တင်ပေးထားတယ်မေမျိုးနှစ်ယောက်ကလည်းတေချာအကောင်းဆုံးကြိုးစားထားတာပေါ့တို့ဆိုလိုရင်းကိုတိတ်တည်တာပဲအဲအားချာမင်းဆိုရင်ဘယ်လိုကြိုးစားခဲ့လဲဆိုတော့မင်းဇန်ညိုကိုတေချာကြကြနနဖတ်တယ်ဟိုခဏခဏဖတ်တယ်ပေါ့နော်ပြီးလို့ရှိရင်ရိုက်ခွင်းပေါ်မှာလည်းဒါဟိုကိုတရုတ်ဆောင်တာကိုအဲဘာလေးတွေလိုအပ်ချက်ရှိလဲဒီဒါရိုက်တာစိတ်ကြိုက်ဖြစ်ရဲ့လားအဲပစင်ပြေရဲ့လားဆိုတော့လည်းညှိနှိုင်းပြီးတော့ပေါ့အဲ့လိုမျိုးတေချာလေးကြိုးစားပြပါတယ်ဖောက်ပြန်တဲ့ခဲနေရိုက်တဲ့အခါမှာဇာတော့ဒါတငယ်ချင်းတွေဟိုဟွန်စင်းပေါ်မှာတော့လေဟိုတယောက်နဲ့တယောက်ဒါ physically to ဖို့အဲအဲ့လိုမျိုးဟာကြီးဇာတယောက်နဲ့တယောက်တမျိုးကြီးဖြစ်နေတာပေါ့နော်ဟဲ့ဟိုသူလည်းကြည့်ပြီးကိုကလေအိုက်တမ်မလောက်တတ်တော့ဘူးပေါ့နော်အပြင်မှာကျတော့တငယ်ချင်းတွေအဲ့လိုဟိုနှစ်ပေါင်းများစွာမောင်နှမတွေလိုလည်းဖြစ်နေတဲ့အခါကျတော့လေဟိုကာရက်တာပေါ်မှာငါတို့အကောင်းဆုံးကြိုးစားကြမယ်ပေါ့ကိုကိုရိုင်းနဲ့ပြိသက်အနေနဲ့ဆိုရင်လုံးဝမထင်မှတ်ထားပဲနဲ့ဒါဟိုသူတို့ရဲ့ဒီမျက်နှာဖုံးတွေကွာကြလာတယ်နောက်သူတို့နှစ်ယောက်ရဲ့ဒီအချင်းဆိုင်တာမကောင်းတဲ့ဟာတွေကပေါ်လာတဲ့အခါမှာကိုကိုရိုင်းနဲ့သူတို့နှစ်ယောက်ကိုကြည့်ပြီးတော့အဲမုန်းတီးရဲ့နောက်ဟိုသူတို့ရဲ့ဒီကာရက်တာပေါ်မှာပေါ့နော်ယွန်ရှာတဲ့စိတ်လည်းဖြစ်တယ်ဟိုတစ်ခါမှဆိုလို့ရှိရင်လည်းဒါဟိုအနော်နာခံနေသူ့ဘာမှတီးခံနေရိုင်းနဲ့ခံနေဒီအိမ်တော်ကြီးကိုမပြုတ်ခွဲဘဲနဲ့ထိမ့်သိမ်းထားပြီးတော့ပေါ့နော်တစ်ခါမှဆိုလို့ရှိရင်လည်းဒါဇွဲဆိုလို့ရှိရင်လည်းခင်သီးနိုင်ပေါ်မှာအရန်ချစ်တယ်လေသူ့အနေနဲ့အသက်ကွာလို့ရာဒါခလေးဆန်နဲ့အပြုတ်မှုမျိုးတွေဖြစ်ပေမဲ့လည်းသူ့မိန်းမပေါ်မှာတစ္ဆာရှိရဲ့ခင်သီးနိုင်ပေါ်မှာအဲဟိုတေချာချစ်ပေးရဲ့အဲ့ဒီဟာကိုမှဒါခင်သီးနိုင်ကဒါလူမှုရေးဖောက်ပြန်မှုလုပ်တယ်သူ့ရဲ့လူအဆက်အတွက်ရမတ်တစ်ခုအတွက်နဲ့သူအပေးယူလောက်တဲ့ဟာမျိုးကြတော့ဒါကိုကိုရန်ပြင်ကြည့်ခါမှာတော့တော်တော်တရားလွန်နေလို့မြင်မိပါတယ်ဟုတ်အလုံးချောင်းကမေးဖို့ပြီးသွားပြီလေဘာထပ်ပြောဖို့လို့တဲ့လို့ဟုတ်ဒါပေမဲ့မှာတော့ဒါပြည်သက်တရားဇွေးရမယ်ဖောက်ပြန်တော့မလားဆိုပြီးတွေးကြတယ်ဘာတကယ်တော့မဟုတ်ပဲနဲ့ဘာကိုရန်ရောအဲ့လိုမျိုးဖြစ်နေကြတာဟိုမောင်ကပြန်ပြီးတော့မမပလေးတာခံလိုက်ရတော့ဗောနော်ဒါမောင်လေးနဲ့တူကာရက်တာမိမိကိုယ်လိုမျိုးလေးတည်ဥဆောင်နေရတယ်မမီးတို့ဒီနှစ်ယောက်တေချာလေးတိုင်မြင်ပြီပဲပေါ့ဘလို့ပြောမလဲသူပြောတဲ့ flow လေးပေါ်မှာမမီးကဘလို့လေးပြန်ပြောကြမလဲပေါ့နှစ်ယောက်တေချာလေးတိုင်မြင်နေနောက်ဒီ director တင်ပေးတဲ့ခေါ်ဟာပေါ်မှာလည်းမမီးတေချာလေးနားထောင်ပြီးတော့လိုက်ခဲ့ကြတာပါ anniversary date နီးလာလေးမောင်ပို့ပြီးတော့ချက်လာလေးပဲ
บ้ามาบ่เนาะอเมียนฉะเดอะคู่เลยฉะเดะซวยเนี่ยชวนเนี่ยมาซะโลชิมะมาบ่เนาะตัวตีนเนี่ยดูเลยเนเน่ผิดเดบ่กวยซวยเนี่ยซะซะเนี่ยตีนเนี่ยบ่เนาะซอซวยอ่ะชวยเดะชิมินี่ช่วยได้คําว่าซอตีนๆๆเลี้ยงเนี่ยเปลี่ยนไปแล้วมาเนี่ยช่อดาดิกว่าคันยาเนี่ยอายุตะมีเตี่ยวเนี่ยบลูมิวเลเตียวสอนเลยอ่ะอ่ะหน้าจิอ่ะเลยอ๋อบาเลยสิเลยเอ๊ะไอ้อคันอ่ะรอดิทมินซามาทมินมะซาจินบาซาจินเลยซาเลยเอ๊ะไอ้ห่าแหละดายีเสียเลยแหละผิดตัวอ่ะเอนาวกุกูไรเนี่ยดาวเปลี่ยนซี้แยกคํามาရှိလဲရှိခြင်းနဲ့တော့ဟိုအဲတချို့ဆိုလို့ရှိရင်လဲဟင်းမပါဘူးဘာလို့ထမင်းကြီးပဲကျွေးနေရလဲဆိုပြီးတော့လေနောက်ကြတယ်ဟဲ့အဲ့ဒါလေးလဲတွေ့ရတော့အမှတ်တရပါတော့မာထမင်းမစားရင်ဘာစားချက်လဲမောင်းပြောမောင်းချက်ကျွေးမယ်ဘာလို့ခုမှလာပြီးတော့ခေဆိုင်နေမတ်တဲ့ခံလေးဆိုလို့ရှိရင်လဲတော့ဓမ္မထမောင်းဘူးချွေးပြီးတော့ဟုတ်အဲ့ဟာလေလေဟိုဒီဇွဲကာရက်တာရိုက်တဲ့အချိန်မှာဟိုသပင်းရှင်နေရာလဲပါမယ်ထင်တယ်เนาะအဲသပင်းရှင်တော့သူသပင်းခဏခဏတက်လိုက်ပြီးတော့လေအဲဟိုဒီသပင်းမင်းမျိုးရိုက်ခွေးမမှာတော့တတိမထားမိဘူးပေါ့เนาะဒီ true ရဲ့ဟာလေးတွေတက်လာတော့မှာပေါ့အဲ့ဒီဟာလေးကလည်းတတိထားမိတာဟုတ်ကဲ့ပါအဲ့တော့ဒါတင်စားရဲ့ဒီ ID နဲ့ပတ်သက်ပြီးတော့မိဘလိုလေးမြင်ပြီလေတကယ်ဟိုမှာတော့ချွေးပြီးတကယ်ဟိုမတ်တယောက်လည်းရမ်းချွေးရတာလေဘလိုလေးမြင်ပြီလေအဲဒီ character မှာသူလဲဒါအတက်နိုင်ဆုံးအကောင်းဆုံးကြိုးစားထားပါတယ်မင်းမိနေလဲဒါဟိုသူကလည်း active ဖြစ်တယ်လေ active ဖြစ်တော့ဟိုတော်ပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့ခုကခင်တရီနာရဲ့ character လေတယောက်ဆောင်မှုဘိုင်းမှာမဟုတ်ဘူးအဲ့တော့ရေးရေးတော့အဲ့အမျိုးသမီးတိအောင်အပြင်စင်ထားတာလေတွေ့ရတယ်ဆိုတော့အဲ့အပြင်စင်နဲ့ပတ်သက်ပြီးတော့ဘယ်လိုလေးကြိုတင်ပြစေလဲအဲ့ဒါမမီဒါမိတ်ကပ်တော်ရဲ့နောက်ဒီ stylist ပေါ့နော် Mimi stylist Nikki ရဲ့ဒါဟိုဒီ character လိုချင်တဲ့ပုံစံလေးရဲ့အားလုံးသိချာတိုင်းမြင်ပြီးတော့အဲ့လိုနှကန်းနေဆိုလို့ဆိုရင်လည်းအဲ့နှကန်းနေအောင်လေးကိုတကားလုံးဆိုးပြစ်တယ်ဒါဝတ်စားလေးဆိုလည်းအသက်ရွယ်ပိုင်းခြားတစ်ခုရောက်နေတဲ့အဲမာရီဝတ်တက်တဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးလေးရွေးထားရပါဟုတ်ကဲ့ပါအဲ့တော့ရှင်းဆက်ပြီးတော့ဂျန်ပေါ်ကမြင်လာပြီဆိုတော့ဘယ်လိုမျိုးတွေထပ်ပြီးအမုန်းခံရအောင်လဲဒီတက်ပေါ့နော်ဟိုဇက်ရှိန်တက်ဖို့ရှိရဲဒါဟိုဘယ်လိုမျိုးလေးဆက်ဖြစ်မလဲပေါ့နော်မောင်းနေနေလဲဒါမအပေါ်မှာပေါ့ဒီလိုလှုပ်ရက်တဲ့ပေါ့နော်သူ့ပေါ်မှာဖောက်ပြန်ရက်တဲ့အဲသူ့ပေါ်မှာလှုပ်ရက်တဲ့အတွက်သူ့အနေနဲ့လဲဘယ်လိုခံစားမလဲသူ့အနေနဲ့ထပ်ပြီးတော့မောင်းကိုအရင်လိုပဲချစ်ပေးနိုင်မလားပေါ့အဲတန်ပိုလေးရင်းလာဖို့ရှိရဲကြည့်ပေးပါတဲ့ဟိုအိမ်ောင်ကြီးမှာပေါ့နော်ဒါဟိုအချမ်းဖတ်မှုကိုလဲပြရတယ်ပညာပေးရတာလဲဖြစ်တယ်နောက်ဒီလူမှုရေးဖောက်ပြန်မှုမှာလဲဒါအမျိုးသမီးမှမျိုးသားမှမဟုတ်ဘူးပေါ့နော်လူမျိုးရေးဖောက်ပြန်မှုမှလည်းအမျိုးသမီးရဲ့အနေနဲ့လူမျိုးရေးဖောက်ပြန်မှုရဲ့ရှိတဲ့အမျိုးသမီးရေဆိုတာလည်းဒါပတ်ဝန်းကျင်မှာရှိရဲဆိုတာကိုလည်းအဲဟိုပညာပေးစင်တဲ့အဲပုံစံလေးလည်းပါတယ်နောက်ဟိုကိုယ့်ဘက်မှာပေါ့နော်ဘလောက်ပြည့်စုံတဲ့အိမ်အောင်ဘက်ကိုပဲရထားရတာဘလောက်ပဲချစ်ခင်ရချစ်ခင်ရဘလောက်ပဲနွမ်းနာခင်နွမ်းနာခင်ဟိုဒီဖောက်ပြန်စင်တဲ့လူတွေကတော့ယောက်ျားလေးမိန်းကလေးမှမဟုတ်ဘူးဘာမှလိုအပ်ချက်တွေမရှိနေရင်လည်းဖောက်ပြန်ကြမှာပဲဆိုတဲ့ message လေးပေါ့နော်ဟုတ်ဒါကလေအပြင်လောကမှာလည်းဒါတကယ်ကိုမျက်နှာဖုံးဆွတ်ထားပြီးတော့အဲ့လိုလူကောင်းအောင်ဆောင်နေတဲ့အမျိုးသားကြီးအများကြီးရှိတယ်လေနော်အဲ့တော့ဒီ series လေးကလည်းဒါဒီဟာကိုလည်းထောက်ပြရလဲပါတယ်ပညာပေးတဲ့သဘောမျိုးလည်းဖြစ်တယ်ပေါ့နော်ဒီလိုလူတကာရှိမှကောင်းပြနေပေမဲ့လေဒီလိုလူတွေရဲ့နောက်ွယ်မှာလည်းသူတို့ရဲ့မကောင်းတဲ့သူတို့ရဲ့အခြားတစ်ဖက်ကမကောင်းတဲ့အကျဉ်းစာရိုက်တာတွေပေါ့နော်ဒါမျိုးတွေကိုလည်းဖော်ပြပြီးဖော်ပြတဲ့ပုံစံမျိုးလေးလည်းဖြစ်တယ်ပေါ့နော်ကိုရိုင်းနိုင်ဆိုလို့ရှိရင်တော့ဒါဘလို့မှတခြားအရာတွေကိုတော့ခွင့်လွှတ်လို့ရရရမယ်ပေါ့နော်ကိုရိုင်းနိုင်ကတေချာဟိုမေတ္တာစစ်မေတ္တာမှပေးထားပြီးတော့ကို့ဘုံမှာဒီလိုမျိုးလူမျိုးရေးဖောက်ပြန်မှုတွေလုပ်မယ်ဆိုလို့ရှိရင်တော့ကို့ personal ကတော့ပြန်ပြီးတော့လက်ခံမှာမဟုတ်ပါဘူး။ဟုတ်ကဲ့။အဲ့တော့ plan တွေကိုပြင်ကြည့်ရတဲ့အခါမှာကို့ရောဘယ်လိုမျိုးလေးမြင်ပြီလဲ။ကို့လည်းဒီခင်သီးနိုင်ပုံမှာတော်အဲပရိသတ်တယောက်နေနဲ့ရွှန်ရှာမိရဲ့နောက်ဒီမျိုးသမီးရပေါ့နော်အစ်စ်ခံနေရတာနဲ့သူ့ရဲ့ဒီအောင်မြင်မှုတွေအတွက်လုံရက်လေးချင်းဆိုပြီးတော့လည်းသူ့ကိုကြည့်ပြီးတော့ခင်သီးနိုင်အောင်ကြည့်ပြီးတော့အမလို့အမရလည်းဖြစ်တယ်မုံလည်းမုံလည်းဒီမဟာ application ရပြသနေတဲ့ကုထုံးမဲစစ်ချင်းမှာပေါ့နော်ဒါဟိုဇွဲနဲ့ခင်တီးနိုင်ဆိုလို့ရှိရင်လည်းအရင်တော့အလိုဆက်ပြီးတော့အဲအဆုံးသက်မှာပေါ့ချစ်နေနိုင်ကြမလားဒါအချင်းစာရိုက်တာလူမျိုးဖောက်ပြန်တဲ့လူတွေရဲ့အဆုံးသက်ကလည်းဘယ်လိုလေးဖြစ်မလဲပေါ့ဇက်သိန်းကောင်းမှာမလားဆိုတာလေးကတော့ဒီတန်ပိုလေးညင်ဖို့ရှိရဲ့အဲစောင့်ကြည့်ပေးပါလို့